ကျမတို့ရှန်ကုန်ကနေအခုတင်ဆက်ပေးမယ့်သတင်းကတော့တာမွေမြို့နယ်တွင်တပောင်ဝပေးအန်ရဲ့ရှာဖွေကူညီကယ်ဆယ်ရေးလုပ်ငန်းများစတိုက်လေ့ကျင့်တဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ရှန်ကုန်တိုင်းဒေသကြီးရန်ကုန်ရှေးပိုင်းခရိုင်တာမွေမြို့နယ်တွင်မုံတိုင်းတိုက်ခတ်ခြင်းရေကြီးရေလျှံခြင်းမိကလင်လှုပ်ခတ်ခြင်းစတဲ့တပောင်ဝပေးအန်ရဲ့များဖြစ်ပေါ်လာပါကရှာဖွေကူညီကယ်ဆယ်ရေး
င်းသိရပါတယ်။စက်တိုက်တူပြလေးချင်းနေမှုအခြေအနေအားမြို့နယ်စီမံအချုပ်ရေးဖွဲ့ဥက္ကဋ္ဌဦးကိုအောင်နဲ့အဖွဲ့ဝင်များကကြီးစုအားပေးခဲ့ပြီးလိုအပ်သည့်များကိုမှာကြားကြောင်းသိရပါတယ်။မြို့နယ်တွင်သဘောဝပေးအန္တရာယ်နဲ့မိဘအန္တရာယ်များဖြစ်ပေါ်လာပါကတောင်မေမြို့နယ်မိသက်တက်ဖွဲ့စခန်းတယ်လီဖုန်းနံပါတ်391 5543 391 5548 391 5548တို့ဆက်သွယ်အကူအညီတောင်းခံနိုင်ကြောင်းသတင်းရရှိပါရရှင်။ဒီသတင်းကိုတော့နိုင်လင်းအောင်ကပြဖို့ထားရပဲဖြစ်ပါတယ်။